Hi BB Family မိသားစုအားလုံးပဲမင်္ဂလာနှစ်နှစ်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ညွှန်ဆိုလိုက်ပါတယ်ဒီနေ့ August 15ရက်မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะတကယ်ဆိုရင်တော့ကျွန်တော်ရဲ့သတင်းတွေကိုမြန်မာစံတော်ချိန်မနက်9နာရီမှာအမြဲတင်ဆက်နေကြဖြစ်ပါတယ်เนาะအခုကတော့ဒီနေ့မှာတော့ကျွန်တော်ကြမ်းမာရေးကြနည်းနည်းနောက်ကျသွားတာဖြစ်ပါတယ်အဲ့အတွက်လည်းအားလုံးကိုတောင်းပန်လိုက်ပါတယ်ခင်ဗျာโอเคကျွန်တော်တို့ဒီပထမဆုံးသတင်းတစ်ပုတ်အနေနဲ့ပေါ့เนาะဟုတ်ကဲ့ကျွန်တော်ပထမဆုံးသတင်းတစ်ပုတ်အနေနဲ့ပေါ့နော်ရှမ်းမြောက်မှာတိုက်ခိုက်မှုဖြစ်စဉ်များကိုတရုတ်ကစန့်ကျင်သည်ဆိုသောအချက်မှာစစ်ကောင်စီထုတ်ပြန်ချက်တွေသာပါဝင်ပြီးတရုတ်အစိုးရသတင်းဌာန၌ထုတ်ပြန်ချက်တွေရင်းချက်လုံးဝပါဝင်ခြင်းမရှိစစ်တပ်လော်ဘီများလှုပ်ဆောင်ခဲ့သောတရုတ်နိုင်ငံကိုအိုးမဲ့သို့အပုတ်ချနေသောပြောဆိုလှုပ်ဆောင်မှုများမှမှန်သမျှကိုစန့်ကျင်ဟုတရုတ်ကသတိပေးဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဒီကိစ္စကရှမ်းမြောက်တိုက်ခိုက်မှုဖြစ်စဉ်များကိုတရုတ်ကစန့်ကျင်သည်ဆိုတဲ့အချက်မှာဒီစစ်ကောင်စီကပဲထုတ်ပြန်တာနော်ဒါတရုတ်ကထုတ်ပြန်တာမဟုတ်ဘူးအဲ့တော့တကယ်တော့ပြောမစပီသူလူလူစိတ်နဲ့ကြအောင်တမင်လျှောက်ပြီးတော့ထုတ်ပြနေတာပေါ့နော်အဲ့တော့ဒီဘောမား channel တွေဒီစစ်ကောင်စီကထုတ်တဲ့ဒီသတင်းတွေကိုသွားနားထောင်ပြီးတော့ပေါ့နော်စိတ်အပြတ်မခံပါနဲ့နော်စိတ်အဆင်းမခံနဲ့သူတို့သတင်းတွေသွားနားမထောင်သူတို့တွေကတော့အခုချိန်မှာလော်ပါပဲဘာလို့လဲဆိုတော့သူတို့ရှုံးနေတာဖြစ်တဲ့အတွက်ပြည်သူစိတ်နဲ့ကြအောင်လုပ်မယ်လူတွေစိတ်နဲ့ကြအောင်လုပ်မယ်ဆိုတာဒါသူတို့ရဲ့မြူဟာတစ်ခုဖြစ်ပါတယ်နော်အဲ့တော့တရုတ်ဘက်ကတော့သူတို့ကဒါမျိုးသတင်းထုတ်ပြန်တာမရှိဘူးဒါမျိုးသူတို့ပြောတဲ့ဟာကတော့စစ်တပ်လော်ဘီများလှုပ်ဆောင်ခဲ့တရုတ်နိုင်ငံကိုအုံမဲ့တော့အပုတ်ချနေသည့်ပြောဆိုလှုပ်ဆောင်မှုများမှန်သမျှကိုတရုတ်ကစန့်ကျင်ဆိုတော့သူတို့ကတော့တရုတ်ကပြန်ပြီးသတိပေးထားတဲ့အခြေအနေဖြစ်ပါတယ်နော်အဲ့မှာဒီအောက်မှာဆက်ပြီးတော့စာဖတ်ကြည့်မယ်ဆိုရင်တရုတ်နဲ့စစ်ကောင်စီကြားဆွေးနွေးမှုများနဲ့ပတ်သက်ပြီးတရုတ်အစိုးရသတင်းဌာနစင်ဟွာကအပြည့်အစုံသတင်းထုတ်ပြန်ခဲ့ရတွင်ရှမ်းမြောက်မှတိုက်ပွဲများအပေါ်တရုတ်ကစန့်ကျင်သည်ဆိုသောအချက်လုံးဝပါဝင်ခြင်းမရှိဘဲချစ်ကြည်ရင်းနှီးသောအိန္ဒိယနိုင်ငံအနေနဲ့တရုတ်နိုင်ငံသည်မြန်မာနိုင်ငံနှင့်မတူမငင်ဖြစ်နေခြင်းနှင့်ဆစ်ဖြစ်ပွားနေခြင်းမြန်မာပြည်ရင်းရေးပေါ်ပြပအင်အားစုဝင်ရောက်ဆွတ်ဖက်ခြင်းကိုစန့်ကျင်ကြောင်းသာဖော်ပြခဲ့ခြင်းဖြစ်ကြောင်းသိရှိရသည်တဲ့အဲ့တော့သူတို့ပြောချင်တာကမြန်မာပြည်ရင်းအပေါ်ပြပအင်အားစုဆိုတော့အမေရိကန်တို့ဘာလို့ပေါ့နော်အဲ့လိုမျိုးဟာတွေဝင်ရောက်ဆွတ်ဖက်မှာတော့သူတို့ဆန့်ကျင်တယ်ကိုပြောရဖြစ်ပါတယ်နော်အဲ့တော့ဒီရှမ်းမြောက်ရဲ့တိုက်ပွဲတွေသူတို့ဆန့်ကျင်တာမဟုတ်ပါဘူးနော်အဲ့တော့ဒါကိုပို့ပြီးတော့သိချင်တယ်ဆိုရင်လည်းဒီကကျွန်တော်ရဲ့ဒီ channel ထဲမှာရှိတဲ့လူတွေပေါ့နော်ဒီစင်ဝါသတင်းဌာနတွေမှာတွားရမှာပေါ့နော်ဒီလစ်လာလို့ရပါတယ်နော်အဲ့တော့ဒီစကားစားရဲ့သတင်းတွေဒီမြောက်တွေတို့မြမအတန်တို့သူတို့ဘက်ကထုတ်တဲ့သတင်းတွေကနေတွားနှထောင်ပြီးမှာပေါ့နော်စိတ်အပြတ်မခံပါနဲ့ဒီဘက်မှာသတင်းဒီဘက်ကပေါ့နော်ဒီခစ်တစ်တို့ကျွန်တော်တို့ဒီတော်လိုင်း channel နဲ့ထုတ်လွှင့်တဲ့သတင်းတွေကိုလည်းစောင့်ကြည့်ပါလို့ကျွန်တော်ဒီကနေအကြံပြုပေးကြပါရနော် Okay နောက်ထပ်သတင်းတစ်ပုတ်ကတော့လာရှုမြို့ချီဆိုင်ရမကဌာနချုပ်မှာဖမ်းဆီးရမိသည့်စစ်တုံးပန်း296ဦးကို MNDAA ကထပ်မံလွတ်ပေးဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့လွတ်ပေးတဲ့ဟာလည်းထောင်ချော်နေပေါ့နော်ဒါထပ်ပြီးတော့လွတ်ပေးလိုက်တဲ့အခြေအနေဖြစ်ပါတယ်မှနေရမှာမဟုတ်နော်ယေအာတာတုံးရဲ့ရှော့ခေါ်တော့ခေါ်ကြတဲ့စစ်သူရှာခေါ်ပါကဲနော်ဘာကြောင့်လွတ်ပေးတယ်ဘာဘလို့အချိန်ကြီးကြောက်ဆိုတာတိတ်ချမသိမြင်မယ်ပေါ့နော်ဒါမျိုးလွတ်ပေးလိုက်တဲ့အဖွဲ့တွေကတော့ဘယ်ပြန်ရောက်မလဲပြန်ပြီးစစ်တဲ့ကိုပြန်ရောက်လာတယ်ဆိုရင်တော့ဒါပြန်ပြီးတွေးဆောင်ရမယ့်လူတွေဖြစ်တယ်ပေါ့နော်ပြန်ပြီးတိုက်ခိုက်ရမယ့်သူတွေအဲ့တော့ဒီပြန်လွတ်ပေးတဲ့ဟာလဲဘာကြောင့်လဲမသိဘူးပေါ့နော်ကျွန်တော်တို့ဆန္ဒပေါ့နော်ကျွန်တော်ပြည်သူလူဆန္ဒနေတယ်ဆိုတော့ဒါမျိုးလွတ်ပေးတာတော့လုံးဝပုံမကြပါဘူးနော်ဟဲ့ Okay ကျွန်တော်နောက်ထပ်သတင်းတစ်ပုတ်အနေနဲ့ပေါ့နော်စီရေးရီမန်ချက်တိုင်းနေပြီးတော့ကိုဆက်လက်ထိုးစစ်ဆင်မီလို့ UNG ကပြောဆိုတဲ့သတင်းကောင်းပဲဖြစ်ပါတယ်နော်အဲ့တော့ UNG ကတော့ပြတ်သားတယ်ဘာဖြစ်ရောဘလောက်ပဲဖြစ်ဖြစ်စီရေးရီမန်ချက်တိုင်းနေပြီးတော့ကိုဆက်လက်ထိုးစစ်ဆင်မီလို့ပြောလိုက်တာဖြစ်ပါတယ်အဲ့တော့အားလုံးသိတဲ့အတိုင်းလမ်းများအားလုံးနေပြီးတော့တို့ဆိုတဲ့စစ်စင်ကြီးကစတာကြာနေပါပြီနော်အဲ့တော့နေပြီးတော့ဒီသွားမယ်လို့ UNG ကပြောထားတဲ့ဒီဗီဒီယိုဖိုင်ကိုကျွန်တော်တစ်ချက်လောက်နားထောင်ကြည့်လောက်နော်ကျွန်တော်တို့မှာလမ်းအားလုံးနေပြီးတော့တို့လို့အမည်ပေးထားတဲ့မဟာဗျူဟာစီမံရက်ရှိတယ်သူအင်အားတိဆောက်ပြီးတော့မဟာဗျူဟာထိုးစစ်ဆင်မယ်ဆိုတာ2023ခုနှစ်ကလေးကဒါကျွန်တော်တို့ပြည်သူကိုတည်ပေးထားပြီးဖြစ်ပါတယ်အခုဆိုရင်တော်လိုင်းတက်တည်အပီးသက်တိမ့်ပိုက်ထိချုပ်ထားတဲ့မြို့တွေရှိသလိုအတိုးဆုပ်ကစားနေတဲ့မြို့တွေလည်းရှိပါလိမ့်မယ်ဒီကနေ့ဆိုရင်တော့စစ်ကောင်စီတပ်မျိုးပြင်လုံးလုံးမထွက်နိုင်အောင်ဒါဝိုင်းပတ်ထိချုပ်ပိတ်လောင်ထားတဲ့မြို့တွေလည်းယာနဲ့ချီပြီးရှိနေတာဖြစ်ပါတယ်ဒီမြို့တွေကတော့ကျွန်တော်တို့အနည်းငယ်မြန်သိမ်းယူရမယ့်မြို့တွေဖြစ်တယ်လို့အတိပေးလိုပါတယ်ဗျမင်းအောင်လိုင်းရဲ့နောက်ဆုံးနေ့ရက်တည်းကတော့ဒါကျွန်တော်တို့မျက်စိရှိကိုရောက်ရှိလာခဲ့ပြီလို့ပြောနိုင်ပါတယ်တော်လိုင်းအောင်ပွဲနီးတဲ့နီးလာပြီတော်လိုင်းတက်တည်အပီးသက်သိမ့်ပိုက်ထိချုပ်ထားတဲ့မြို့တွေရှိသလိုအတိုးဆုပ်ကစားနေတဲ့မြို့တွေလည်းရှိပါလိမ့်မယ်ဒီကနေ့ဆိုရင်တော့စစ်ကောင်စီတပ်မျိုးပြင်လုံးလုံးမထွက်နိုင်အောင်ဒါဝိုင်းပတ်ထိချုပ်ပိတ်လောင်ထားတဲ့မြို့တွေလည်း
ရာနဲ့ခြေပြီးရှိနေတာဖြစ်ပါတယ်ဒီမျိုးတွေကတော့ကျွန်တော်တို့အနှင်းနဲ့မြန်သိမ်းယူရမယ့်မျိုးတွေဖြစ်တယ်လို့အတိပေးလိုပါတယ်ဗျတိုင်းသားတော်လှန်ရေးအဖွဲ့တွေဥဆောင်တဲ့အားကောင်းတဲ့စစ်စီကြီးတွေကတော့ဒီ2023နှစ်ကုန်ပိုင်းကစပြီးတော့ဇက်တိုက်ပေါ်လာခဲ့တာပေါ့ဗျာအဲဒီစစ်စီကြီးတွေကလည်းစီးချိန်ညညာအပေါ်မှာတည်ရောက်မှုကြီးကြီးမားမားရှိနေခဲ့တာလည်းဖြစ်ပါတယ်စစ်ကောင်စီအဖွဲ့ဆိုရင်အညာဒေသတစ်ခုတည်းကိုပဲမဲဖို့ဆိုတာမဖြစ်နိုင်တော့ဘူးပေါ့တကယ်ဆိုရင်အညာကအရေးကြီးတဲ့မဟာဗျူဟာကြတဲ့ထောက်ပို့လမ်းတွေဆိုတာလေအညာကဒေါ်လာရေးအဖွဲ့တွေထိန်းချုပ်ထားတာနှစ်နဲ့ချီးနေပါပြီစစ်ကောင်စီကသူ့တပ်ကိုထောက်ပို့မယ်ဆိုရင်လေချောင်းကိုပဲအားပြုနေကြရတာလဲကြားပါပြီဒီနှစ်ထဲမှာတော့စစ်ကြောင်းထွက်နိုင်တာလဲအင်မတန်နှဲသွားတယ်စစ်ကောင်စီရဲ့တပ်တွေဟာမြို့ပြနဲ့ဗျူဟာတချို့မှာပဲပိတ်မိနေခဲ့ပြီဆိုတာကိုလည်းကျွန်တော်တို့တွေ့ရပါလိမ့်မယ်ဟုတ်ကဲ့ပျောက်ကြစနစ်ကိုရှော့ချပြီးတော့မြို့သိမ်းတိုက်ပွဲတွေကိုအဓိကအဖော်ဆောင်နေပြီးအဲအဲ့ဒါမျိုးပေါ့တစ်ထစ်ချပြောဖို့ဆိုတာတော့ခက်ပါလိမ့်မယ်အဲဘာကြောင့်လဲစစ်နီးဗျူဟာမှာကဒါပျောက်ကြစစ်ရှိမယ်တုတ်ရှားစစ်ရှိမယ်နေရာယူစစ်ရှိမယ်ပေါ့ကာလဒေသအခြေအနေရန်သူအင်အားမိမိအင်အားအခြေအနေပေါ်တွက်ဆပြီးတော့မှတင့်တော်တဲ့စစ်နီးဗျူဟာမျိုးဒါတုံဆွဲရတယ်လို့တော့ကျွန်တော်ဒီလိုနားလည်ပါတယ်ဗျကျွန်တော်တို့မှာလမ်းအားလုံးနေပြည်တော်တို့လို့အမည်ပေးထားတဲ့မဟာဗျူဟာစီမံချက်ရှိတယ်။ဒီစီမံချက်ကိုအကောင့်ထဲပေါ်တဲ့နေရာမှာဒုအင်အားတည်ဆောက်ပြီးတော့မဟာဗျူဟာထိုးစစ်ဆင်မယ်ဆိုတာ2023ခုနှစ်ကလေးကဒါကျွန်တော်တို့ပြည်သူကိုတည်ပေးထားပြီးဖြစ်ပါတယ်။စစ်စင်ကြီးတွေကဘယ်ဒေသကိုဦးတည်မယ်ဘယ်ဒေသကိုရှောင်လွှဲမယ်ဆိုတာကတော့စီရေးဆိုင်ရာလျှို့ဝှက်ချက်ဖြစ်တဲ့အတွက်ထုတ်မပြောနိုင်တာနားလည်ပေးစီချင်ပါတယ်။ဒီတိုင်းလာရှိကြည့်ရအောင်ဒေါ်လာရီခီ3နှစ်ကျော်အတွင်းမှာ PDF ရဲဘော်တွေအနေနဲ့ပိုးပြီးထူသားပေသားကျလာတယ်လို့တော့ကျွန်တော်မြင်ပါတယ်ဒေါ်လာရီကာလာဖြစ်တဲ့အတွက်အခက်အခဲတွေလိုအပ်ချက်တွေမပြည့်စုံမှုတွေကတော့တောက်လျှောက်ကြုံခဲ့ရတာပေါ့ဗျာအထို့သောကျွန်တော်တို့ဖြည့်ရှင်းနိုင်ခဲ့တယ်ကျော်လွှားနိုင်ခဲ့တယ်အခုရောပြည့်စုံပြီလားဆိုတော့မပြည့်စုံပါဘူးမပြည့်စုံပေမဲ့ကျွန်တော်တို့ရင်ဆိုင်မယ်ကျွန်တော်တို့တိုက်ပွဲဝင်မယ်ကျွန်တော်တို့အောင်ပွဲခံဖို့အစဉ်သင့်ရှိတယ်ဆိုတာကိုတော့ပြောချင်ပါတယ်ဗျာကျေရမေကွန်မိုင်နော်နောက်နှစ်ပြန်ရမယ်လို့ခမန်းမိလာပါဘူးမေကွန်အင်မတန်ကောင်းပါတယ်ဗျာမင်းအောင်လာရဲ့နောက်ဆုံးနေ့ရက်တည်းကတော့ဒါကျွန်တော်တို့မျက်စိရှိကိုရောက်ရှိလာခဲ့ပြီလို့ပြောနိုင်ပါတယ်တလောကတောင်ကျွန်တော်ကြပြလေးတို့ရည်ဖြစ်ပါသေးတယ်ရောင်နီမြင်ရပြီမင်းနဲ့လက်တကန်းကိုငါရောက်ပြီတချင်းတံမြိုင်ဆိုရသည်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျကဲဒါကတော့ကျွန်တော်တို့ရဲ့ AUG ဝင်ကြီးဦးရီမောင်ကပေါ့နော်လမ်းများအားလုံးနေပြီးတော့သုတ်ဆိုတဲ့ project ကဘယ်တော့မှရက်မှလည်းမဟုတ်ဆက်ပြီးသွားနေတယ်ဆိုတဲ့သတင်းကောင်းလေးဖြစ်ပါတယ်အဲ့တော့ကျွန်တော် channel ထဲမှာရှိတဲ့မိဘပြည်သူများအားလုံးအားလည်းပေါ့နော်ဒီစကားဆရဲ့ lobby channel တွေရဲ့ထုတ်လွှင့်တဲ့ဟာတွေရဲ့တစ်ဖက်သက်ပေါ့နော်နားမထောင်ပဲနေပေါ့နော်โอเคဒါတော့ဒီ UNG ဝန်ကြီးဥယျာဉ်ဝင်ရဲ့လမ်းများအားလုံးနေပြီးတော့သုတ်ဆိုတဲ့ project ကိုလုပ်ဆောင်နေတဲ့ဟာကိုရှင်းပြထားတဲ့ video file လေးဖြစ်ပါတယ်เนาะโอเคကျွန်တော်နောက်ဆုံးအနေနဲ့ပေါ့เนาะကိုစီကဘောမတက်ကိုဘယ်လိုဖဲ့ထားလဲဆိုတာတစ်ချက်လောက်သွားကြည့်အောင်เนาะမင်္ဂလာပါခင်ဗျာချုံမူလီမှာမြန်မာပြည်သားတွေဆန္ဒပြတဲ့ကိစ္စနဲ့ပတ်သက်လို့လူတုံးကကြော်လေးရဖမ်းခံတီးထားတယ်အဲ့ဒီဆန္ဒပြပွဲကကိုစီရောက်တော့ကိုစီရောက်တော့ကိုစီစီစဉ်လာဆိုပြီးတော့ဘောမတွေကကျွန်တော်ပုံထောင်ပြီးတော့ line တွင်းတဲ့ကောင်လွှင့်တယ် line ပုံကနေပြောတဲ့လူပြောတယ်သူတို့အကွက်ကြက်ကြက်ထုတ်ရှားနေတဲ့အပေါ်မှာကျွန်တော်ပြန်လဲရှင်းကျင်တယ်အဲ့တော့လက်ရှိအချိန်မှာဒီဘောမကောင်မပြောရတဲ့စကားအရင်နားထောင်ကြည့်မယ်ကျွန်တော်နဲ့နော်ပတ်ပြည်သူများရှင်ဒီနေ့ကတော့ထိုင်းနိုင်ငံမှာရှိတဲ့မြန်မာနိုင်ငံသားတွေရဲ့အကြောင်းပြပြချင်ပါရှင်သူတို့ကြုံတွေ့နေရတဲ့လက်ရှိခက်ခဲပေါ့နော်အဲ့ဒါပါလဲဆိုတော့လုံခဲ့တဲ့ရက်ပိုင်းတွင်ကသူတို့ချုံကူလီမှာဆန္ဒတော်ပြကြတယ်တဲ့ဆန္ဒပြတဲ့ခါမှာအင်အား300နဲ့400ဝန်းကျင်လောက်ရှိပါတယ်
ပြီးတော့ဆန္ဒပြတာကသူကလက်သုံးချောင်းထောင်တာတွေရောအနည်းစုအရင်ဝစ်ပြီးတော့ပေါ့နော်အလူရောပါတယ်ပေါ့ရှင်ပါတော့ခါကြတော့အဲ့ဒီဆန္ဒပြပွဲဖြစ်သွားတဲ့အကြောင်းရင်းနဲ့နောက်ဆက်တွဲကြည့်ရပေါ့ရှင်အဲ့ဒီအကြောင်းအရာလေးဒီမှာတရားလေးရှင်းပြပါမယ်နော်ခုဆောင်တဲ့သူက Union Brother တဲ့ UB ဖွဲ့ပေါ့နော်ကိုစီလို့ခေါ်တယ်သူကတော့ကိုစီလို့ခေါ်တာပေါ့သူနာမည်စီသူမနွယ်အဲ့ညောက်ဦးဆောင်တယ်လို့သိရတယ်အဲ့ညောက်က PDF တည်းရနေပါအောင် Union Brother အဖွဲ့ကကိုစီမပြောနဲ့ Union Brother အဖွဲ့ဝင်တယောက်ဦးဆောင်တာတော့အဲ့ဒီပါခဲ့လားဆိုတာဟာပေါ့ပြန်ပြောဒီတော့ဘောမတွေစောက်ကျင်ရလေမဟုတ်တဲ့အရာကိုဟုတ်ပါတယ်လို့ပြောင်းလဲနေနေတော့ခမင်းစားရေတောက်ရိုးရအလုပ်လားစောက်ရှက်မရှိတာလားကိုယ့်ကိုယ်လူလို့မတတ်မှတ်လို့အောက်တန်းစားလို့တတ်မှတ်ပြီးတော့အဲ့ဒီအကျင့်ကိုကျင့်ကြတာလားအဲ့ဒီဆန္ဒပြပွဲငါတော်မတိဘူးငါလည်းမပြောနဲ့ Union Brother အဖွဲ့ဝင်တယောက်တောင်မပါဘူးเนาะအခုပြဿနာဖြစ်မှနေတို့တွေတည်င်းဖွားမှအဲ့ဒီပြဿနာကိုငါတိရတာเนาะဆက်ပြောထောက်ဖို့ပေါ့เนาะသူကအထိုင်းမှာရှိရဲ့လူတွေစီကနေပြီးတော့ပတ်စံလေးကောက်ပြီးတော့မြန်မာပြည် PDF တွေထောက်ဖို့လောက်တာပေါ့ရှင်အဲ့လိုမျိုးလုပ်နေရဲ့လူနှစ်ယောက်ပေါ့เนาะသူတို့နှစ်ယောက်ကဒီဆန္ဒပြပွဲဥဆောင်တယ်လို့သိရတယ်လောက်တာကစုံပြူလီမှာလောက်သွားတယ်ပြီးတော့သူကဖိုင်းဆိုရအောင်ဆန္ဒပြရဲ့ထဲမှာသူကအချက်ဆယ်ချက်တောင်းဆိုရဲ့ပေါ့เนาะအဲ့အချက်ဆယ်ချက်ကဘာတွေလဲဆိုတော့ကျွန်တော်အခုပြောပြမှာဖြစ်ပါတယ်ရှင်နံပါတ်၁ချက်ကမြန်မာနိုင်ငံကတဲ့နိုင်ငံရေးလုပ်ပြီးတော့တင်းရှောင်တဲ့သူတွေကိုတဲ့ထိုင်းဖြစ်တဲ့အတွက်ပြနိုင်ငံရေးလုပ်ပြီးတော့တင်းရှောင်တဲ့သူတွေလက်ခံရဆိုထိုင်းကိုလက်ခံရဆိုပြောတယ်။နိုင်ငံမှာလုပ်နေတဲ့ဖြစ်စဉ်တွေကိုထိုင်းဆိုရမသိဘူးလို့ပြောတာလက်ခံရအောင်အလိုပဲပြောရအောင်နော်။ဆက်လာကြည့်လေ။အဲ့နက်ကောင်တာတူဗီဒီယိုဖိုင်ရှင်းတယ်။သူပြောတာဒီအချက်ဆက်ချက်ဆန္ဒပြတဲ့လူတွေတောင်းဆိုတဲ့အချက်ဆက်ချက်သူပြောနေမှာကြော်လိုက်တယ်။နော်အဓိကတူကျွန်တော်ပြောတဲ့အရာတွေကိုပဲအွန်လိုင်းရေးနဲ့ပတ်သက်တဲ့ဟာတွေကိုပဲကျွန်တော်ပြောချင်တာ။နော်။အမျိုးကိုခုနိုင်ငံမှာလာနေတဲ့တခြားနိုင်ငံသားတွေကတောင်းဆိုမယ်ဆိုရင်ဖြစ်နိုင်ပါစုံစမ်းကြည့်ရခါကြတော့အခုလည်းပညာသင်ကြားခွင့်ရရှိပါတယ်တဲ့သူတို့လည်းလေနမတရားနိုင်ငံတော့ပြည်ထောက်ပံ့ကြည့်ပေါ့နော်အဲ့တော့ဒီမြန်မာနိုင်ငံကလူတွေပြီးတော့ဟိုမှာပြေးွားတဲ့ခါတွေကိုပြောတာအညူကြီးဘက်ကနည်းနည်းကြီးကြီးမာစာတွေကနေပြီးအဲ့ထိုင်းမှာနေနေရရှိရမယ်စိတ်ကြောက်ဆိုင်ဖွင့်တာလို့ဘာဖွင့်တာလို့အဲ့ဒီလိုလိုချင်တယ်ပေါ့ဆိုပြီးတောင်းဆိုထားတယ်ရှင်ဒါလေးကတော့ဟိုဖြစ်နိုင်ကြီးရှိပါတယ်ပေါ့ဖြစ်မငါကတော့မြန်မာနိုင်ငံသားကိုယ်စားလှယ်တွေကတဲ့ထိုင်းမှာလွတ်လပ်စွာနေထိုင်ရန်နဲ့မယ်အဲ့ဒီမှာဖာလဲပါတို့အဲ့လိုပုံစံမျိုးပေါ့အဲ့ဒါကတောင်းဆိုတာရှင်သိလားနံပါတ်6ကကြတော့ထိုင်းမှာတက်တန်းကြရှိနေနိုင်ရန်နဲ့ထိုင်းမှာပဲတက်တန်းတိုးရန်နဲ့ဒီလိုပြီးနေသွားလို့ရအောင်တို့ကဖန်တီးတာအဲ့ချက်ကအဲ့ထည့်ထားပါပေါ့နော်ကြောက်ပံ့ပိုးဖို့အတွက်ငွေကောက်တာလောက်ကပြဿနာမရှိဘူး။တို့ပြဿနာရှိနေရ PDF တွေထောက်ပံ့ဖို့အတွက်ပတ်စံကောက်တဲ့နေရာမှာပြဿနာရှိနေရ။တချို့ဆိုကျွန်မအဲ့နေရာကိုပြောချင်တာနော်။ PDF တွေထောက်ပံ့ဖို့ပတ်စံကောက်တဲ့နေရာမှာပြဿနာရှိနေ။ကဲပြောဆက်ပြောနေ။ကြားထားတဲ့တဲ့နေရာဆိုရင်ဟိုထိုင်းနိုင်ငံမှာလွတ်လပ်တဲ့လူတွေဆိုတချို့ဆက်ရုံတွေမှာခေါင်းပုံဖြတ်ပြီးတော့ငွေကောက်တာရှိရနော်။ PDF တွေပေးရမယ်ဆိုမပေးလို့ရှင်တော့ဒါဒုက္ခပေးတယ်ပြဿနာရှာတယ်ဆက်ရုံတွေထဲမှာအဲ့လိုဖြစ်နေလို့ကျွန်မကြားဘူးလေရှင်သိလား။ကဲငါနေ့ကိုမင်းမယ်။ကောင်မနေ့နာမည်လဲငါမသိဘူး။ထိုင်းမှာအတင်းအဓမ္မပတ်စံတော်လန်ရေးအတွက်အတင်းအဓမ္မပတ်စံကောက်ထားလို့ရတဲ့နေရာတနေရာရှိလာပြမင်းတို့ငါတို့ခြေတလုံးဖက်ပြီးတောင်းပန်နိုင်မယ်ငါတို့မှားပါတယ်ဆိုပြီးတော့နော်အကယ်၍မပြနိုင်ပဲလောက်ကျန်လီစေပြောရင်နင်ကိုဖေကိုလုံးရမှာနော်တင်ရဲလားမင်းဖေနင်လင်ပြန်တော်ရဲလားနင်မကမှားရင်နင်ဖေနင်လင်ပြန်တော်ရမှာတင်ရဲလားငါအဲ့ဒါမှမင်းမယ်နင်တို့အောက်တန်းစားတွေကလေအောက်တန်းစားလောက်ရဲ့အောက်တန်းစားအပြောအောက်တန်းစားစရိုက်တွေကိုပဲနင်တို့ကျင့်ကြတယ်နော်မတော်ဒါစားထုတ်လာလို့ရှင်ဘလောက်တို့ပေးကိုပေးရမယ်ဘလောက်ပေါ့နော်မပတ်တထောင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 ်တို့ပေးကိုပေးရတယ်မပေးဘူးဆိုရင်ဒါမင်းကဟိုစားစစ်အာဏာရှင်ရဲ့စစ်ဘောမှတဲ့မှာစစ်အာဏာရှင်ကိုတောက်တိုင်ဆိုပြီးတော့သူကဒုက္ခပေးတယ်ဟိုလောက်ကြံတာကြီးလောက်တယ်ပေါ့နော်ဒါကြောင့်သူကကြောက်ပြီးတော့ပေးရတယ်အဲ့ဒီမှာအလုံးလုံးနေရတဲ့လူငယ်လေးတွေလည်းရှိရဲ့ရှင်ရှင်ပြောလို့ရှင်တော့ PDF ထောက်ဖို့တွေကအဲ့ဒီမှာရှိရဲ့အတိုင်းသားတွေကိုအနိုင်ကျင့်တာပေါ့ရှင်သိလားမိဘနဲ့ကိုယ့်ရဲ့မိသားစုကိုရှာကြည့်ဖို့တဲ့အလုံးလာလောက်တဲ့အတိုင်းသားပြည်သူတွေကိုသူကအနိုင်ကျင့်နေတာပဲသိလားတော့ကလုံးမှာသူတို့ရဲ့တော်လန်ရေးတာအရေးကြီးဆုံးဆိုတဲ့ပုံစံမျိုးတွေဖန်တီးပတ်စံကောက်တာပေါ့နော်အဲ့လိုမျိုးဟုတ်တယ်တော့ကလုံးမှာတော်လန်ရေးကအရေးကြီးဆုံးပဲငါတို့နိုင်ငံသားအတွက်ဒါပေမဲ့နင်ပြောသလိုအတင်းအဓမ္မစိတ်မပါဘဲနဲ့ပတ်စံထည့်ရတဲ့လူချင်းလာခဲ့အဲ့ဒါလို့ကောက်တဲ့အဖွဲ့စည်းကိုလည်းငါတို့တော်လန်ရေးအတိုင်းဝန်းရနေပယ်ထုတ်မယ်ထည့်ရတဲ့လူကိုလည်းအပါနင်တို့အပါခြေတုံးဖက်တောင်းပန်ပေးမယ်နော်ပြီးအဲ့ပတ်စံတွေကအော်မြန်မာနိုင်ငံထဲမှာရှိရဲ့ပဒတ်အညာသားတွေစီကိုစီစဉ်လားမစီစဉ်လားဆိုတော့သူတို့နဲ့ဖရားပဲသိရောမှာပဲဒါအဲ့လိုကိစ္စတွေလည်းအများကြီးပဲနံပါတ်၈ကကြတော့သူကထိုင်းမှာလွတ်လပ်သောတမကများထူထောင်နိုင်ရန်တဲ့ဒါလည်းနိုင်ငံရေးနဲ့ဆက်ဆက်တာပါပဲနော်ပြောင်းလဲပြီးတော့လုပ်တိုင်နိုင်ရမယ်ပေါ့နော်အဲ့လိုမျိုးတောင်းဆိုထားတယ်တကယ်တော့မြန်မာကြီးဥကောင်းနေပြီးရင်ကဘာကဘယ်လိုလဲဆိုတော့မြန်မာနိုင်ငံမှာဖြစ်နေတာတိကျအောင်ဆောင်ပြီးနေနေရသူတို့နိုင်ငံထဲကိုလက်သုံးချောင်းထောင်တဲ့ကောင်တွေရောက်လာပြီးတော့သူတို့ကသိတယ်လက်သုံးချောင်းထောင်နေပြီဆိုအဲ့ဥနာတခံပြက်နေအကောင်လေးဆိုတော့သူကသိတယ်ဥနာတခံပြက်နေလို့ကကိုနိုင်ငံကိုပြန်ဖြတ်စီရပါဘို့ကိုရဲ့အပိုင်မျိုးကိုပြန်ဖြတ်စီရ
ဒီလောက်တောင်တိုင်းပြည်ကိုဖွဆာဖက်ဆာလိုက်ဒေါ်လာဈေး 9,000 ဖြစ်ရွှေဈေးတွေအဆက်မတန်ဖြစ်စံဈေးတွေအဆက်မတန်ဖြစ်တတိုင်းပြည်လုံးစုပ်ပြတ်တက်เนาะအချင်းချင်းတော့အခုအာဏာပြန်လွတ်ဖို့အနေထားတိဖြစ်နေတောင်မှတဆုံးအတွင်းခံရတဲ့ကောင်မနစ်လောက်အောက်တန်းကျတဲ့လူကဘာမှမရှိဘူးเนาะအဲ့တော့တိုင်းပြည်ကိုတကယ်ဖျက်တာဘယ်သူလဲပေါ်တင်မပြောလိုက်เนาะငါတို့တိုင်းပြည်ကိုဖျက်ဆီးနေတဲ့လူပုဂ္ဂိုလ်အဖွဲ့အစည်းတွေကြာရှုံးပါစေလို့ပြန်ပြောလိုက်ငါတို့ဘယ်ပြောရဲလဲနေတို့ဘယ်အချမ်းပြောရဲလားဟမ်တော့အဲ့လိုအတိုင်းမျိုးဖြက်စီးရတဲ့လူတွေတို့နိုင်ငံထဲမှာအခြေလာချမအောင်တို့ကခွင့်ပြုမတဲ့လားဘယ်သူမှခွင့်ပြုဘူးရှင်တိလားပြီးတော့အခုထိုင်းမှာဆိုလို့ပဲအပြန်ပို့လို့ရှင်ဘာဖြစ်လဲထိုင်းသွားဖို့တက်ဆန်ကုန်ကြခံရတဲ့ပတ်စံတွေအကုန်လုံးပတ်ကိုဖြတ်ဝင်ပြီးတော့ဖမ်းတာနော်ဝရုံတုံးကားဖမ်းတာတိလားအဲ့လိုမျိုးကြီးပြေးကြအမြင်မရှိဖြစ်ပြီးလူငယ်တွေကလေတနာဖို့ကောင်းတယ်တိလားအဲ့ဇလန်ကဒါကတော့သူပြောရတဲ့စကားတွေကကျွန်တော်ကြော်ပြီးတော့ပြရတယ်နော်ဗီဒီယိုပေးရှင်မှာဆိုအဓိကဒီဆက်ချက်ကိုရှင်းပြတာအဲ့တော့သူပြောသွားတဲ့အထက်မှာသူမူလီမှာစာနာပြတာမတ်နွယ်နဲ့ယူနီယံဗလာဒါဘွဲ့ကကိုစီပြောရတယ်မတ်နွယ်တော့ကျွန်တော်မတည်ဘူးเนาะသူမူလီစာနာပြပွဲကိုကိုစီအခုသူတို့ပြောမှတာတည်ရတာနောက်ပြီးတော့ယူနီယံဗလာဒါအဖွဲ့ဝင်တယောက်တော်မှအဲ့ဒီသူမူလီစာနာပြပွဲနဲ့ပတ်သက်ထားတာမရှိဘူးเนาะဒါကိုတည်တည်ချာချာတည်တဲ့ပုံနဲ့စာရွက်ကြည့်ပြီးတော့ရောင်လိန်နဲ့အောက်တန်းစားမှဆောက်ရှက်မရှိတာလားနေလို့ကိုယ့်ကိုယ်လူလို့မတတ်ဖတ်တာနောက်တစ်ခုကအတင်းအဓမ္မပတ်စံထည့်ရတယ်ထိုင်းနိုင်ငံမှာငါတို့ထောက်ပို့လုပ်တယ်မှန်တယ်ဒါပေမဲ့အတင်းအဓမ္မထည့်ရတာမထည့်ရတာတော့မတိဘူးနော်သူများအဖွဲ့တွေတော့ငါမတိဘူးငါတို့ Union Brother အဖွဲ့အခု PSD Network တယောက်ကိုတစ်လ200ထည့်ရတယ်ရတဲ့ငွေရဲ့80ရာခိုင်နှုန်းပြည်တွင်းပြန်ထောက်ပံ့တယ်30ရာခိုင်နှုန်းကိုအဲ့ဒီ Member ဝင်တွေအခက်အခဲဖြစ်နိုင်ပြန်ကူညီတယ်အဲ့ဒါလို့ပတ်စံကောက်ခံတယ်လို့မှဒီတိုင်းထည့်တဲ့ရော့အင်း200လို့ထည့်ခွင့်မရှိဘူးပတ်စံလာစီထည့်မဲ့လူဒီလာခဲ့ယူဆုံးနာမည်စာရင်းပေးမှတ်ပုံတင်ပေးမှတ်ပုံတင်မဟုတ် sorry passport ပေးပြီးအဖေနာမည်အမေနာမည်ပေးပြီးလို့ရှိရင်ထိုင်းနိုင်ငံနေရာလိပ်စာပေးပြီးလို့ရှိရင်ဖုန်းနံပါတ်ပေးပြီးကိုယ်တိုင်ပြ license ဓာတ်ပုံပေးအဲ့ဒါလို့အစစ်စစ်အချက်တွေဖြည့်ပြီးလက်မှတ်ထိုးပြီးမှတလောက်ကိုပြန်ထည့်ဝင်ရတော့လုပ်ထားတာမဆန့်ထည့်တာတော့မရောအင်းထည့်လို့မရဘူးနော်လက်မှတ်ထိုးပြီးမှထည့်ရတာဘလောက်မြင့်မြတ်ပြီးတော့ဘလောက်တန်ဖိတ်တန်ကြတဲ့လူတွေလက်ထဲကငွေလဲဆိုတာနေတော့မြင်အောင်ကြည့်သိလားအဲ့တော့တပတ်ကိုတိုက်ခိုက်ကြည့်လို့ချင်ရင်လဲတန်ဖိုးရှိရှိအဆင့်တန်းရှိရှိတိုက်ခိုက်ပါသိလားငါတို့ကတနာတဲ့နေလို့နေတော့အဲ့လိုတိုက်ခိုက်လीငါတို့ကိုပြန်ပြီးတော့အပေါ်တင်ပေးသလိုဖြစ်နေတာမရငါပေါ်တင်ပြောတာရှင်းရှင်းပြောရင်ဟုတ်တယ်မလားအခုနေတော့ပြောရတဲ့စကားတွေတခုမှဘောင်မဝင်ဘူးထိုင်းမှာနေတဲ့လူတွေအတီဆုံးပြီထိုင်းမှာလူကြီးစေတန်းကြော်တယ်အဲ့တော့နင်ဒီဗီဒီယိုဖိုင်ကိုတင်လိုက်တယ်။နင်ပြောတဲ့လောက်ရက်ဒီနင်တို့ဘောမှအတိုင်းဝိုင်းလူတယောက်နှောက်ကလွယ်လို့ဘဒူးမှနေဦး။စရင်နဲ့မထင်ဘူး။ငါတို့ဘာလို့နေဆိုတော့ထိုင်းမှာရှိတဲ့လူအတီဆုံးအခုဒီမှာနေဒီမှာနေဖေးနေလီဒီမှာချူမူလီရောက်နေတာ။တော့အခုချူမူလီမှာပြမယ်။ဒီမှာတွေ့လား။ချူမူလီကန်းကျင်မှာဖန်ဆယ်ကန်းကျင်မှာနော်။ဒီမှာကြည့်လိုက်။တွေ့တယ်မလား။အေးမချွန်ဘူးလီမှာဆန္ဒပြတာကိုစီပြလားမပြလားတော့မသိဘူးသူကနင်တို့အမိတ်လင်တမချွန်ဘူးလီကမ်းကြီးမှာရောက်နေတယ်သိလားကိုရသားတွေအိထားမြောင်လို့ချွန်ဘူးလီမှာတွေ့ရမလားအေးအဲ့ဒါပဲပြောကြည့်လို့ရှိရင်အစင်အတန်းရှိရှိစကားကိုပြောနော်ရှိသေးတယ်ထိုင်းမှာနင်တို့ဘောမှတအုပ်စုချိတ်ဆက်မှုလှုပ်ပြီးတော့ဟိုနေ့အောင်ကငါ့ပုံကိုလိုက်ထောင်ပြီးတော့ကိုစီကြောင့်ပြဿနာတက်နေတယ်ငစီမင်းပြဿနာမင်းလာချင်းဆိုကောင်ငါပို့ပေါ်တင်ထားတယ်မမိသေးနဲ့နော်မင်းလွတ်အောင်ပြင်းမင်းလုံးပြေးမင်းလုံးလုံးနဲ့မရဘူးပြီလားအဲ့တော့နင်တို့ဘောမတွေကိုပြောချင်တာကတိုက်ခိုက်ရင်လို့ရှိရင်အဆင့်အတန်းရှိရှိလေးတိုက်ခိုက်ဒီနေ့တီသူတွေကနင်တို့ပောက်ပန်း40ပြောစကားကိုနားယောင်မယ်လို့ထင်တဲ့လူတွေအောင်းမနေတာတီသူတွေကိုရှော့မသွန်းနဲ့ငါတို့ပောက်ပန်း40ပြောတဲ့ငါတို့အဲ့ဒီပြည်သူလက်မခံဘူးရှင်းလားနော်အဲ့တော့အဆင့်အတန်းရှိရှိလေးတိုက်ခိုက်ပါတိုက်ခိုက်ရင်လို့ရှိရင်နော်ဒီနေ့ခစ်ကြီးမှာနော်အဲ့ဒီမျိုးပြောတဲ့ချုံမူလီမှာဆန္ဒပြတဲ့နေ့ကစမှုပကံဘောလုံးဖွင့်မဲမှာနစ်လင်ငါရှိတယ်နော်မျိုးငါနစ်လင်ပြောရတာမတန်ပါဘူးကွာနစ်ဆောက်ခွဲအောင်ညဘေးနာထထောင်ထလှုပ်ရှင်တဲ့စိတ်မရှိပါဘူးငါစကားဖြစ်တာပြောနေရတာငါဟုတ်ပါတယ်တကယ်ပဲနော်ပြီးလို့ရှိရင်ပထုံထန်းဒီမှာရိတ်ခတ်တော့ယူတယ်ဗီဒီယိုဖိုင်မှတ်တမ်းတွေရှိတယ်အဲ့တော့ဟောင်ကြည့်လို့ရှိရင်အဆင့်တန်းရှိရှိလေးဟောင်နော်အဲ့တော့အစ်တန်းမရှိဘဲနဲ့ဟောင်းတော့အခုလိုမျိုးစောက်ဖက်ကိုနာနုဖြုတ်ရကန်ပြီးတော့မရှိတဲ့စောက်ချက်တွေတစ်ချက်ကနှစ်ချက်ကွဲလို့တနာလို့ပြောပြတာပြီလားအောက်တန်းစားမရဲ့နော်ရှင်းလားနင်တို့လောက်ကိုငါစာမဖွဲ့ဘူးပြီလားတိုက်ခိုက်ရင်အစ်တန်းရှိရှိတိုက်ခိုက်
ဒါကြောင့်မလို့နင်တို့စစ်တပ်ကြီးကလမ်းဘေးချီးတွင်းနေရွာလာမင်းအောင်လှိုင်လို့အောက်တန်းသားကစစ်တပ်ကိုခေါင်းဆောင်တက်လို့တယ်တိုင်းပြည်အာဏာကိုတိန်းတယ်နင်တို့အစင်မရှိအတန်းမရှိအောက်တန်းသားတွေကအောက်ကနေငါတို့တက်မတော်ကြီးကငါတို့အဖအကြီးကနှစ်ခုတီးတယ်အဲ့တော့ဒီစစ်တပ်ကြီးချီးတွင်းကြွာလာမဆမ်းဘူးเนาะအဲ့တော့ဒါပဲပြောချင်တယ်တိလား